ာနေဆိုမူထားစားရှိပါ RFA ရခိုင်ဘာသာစီဆိုင်ကနေကိုဆိုပါရယ်ဒီတပည့်တော်တီထင်မှာရခိုင်နဲ့ရှောင်းပရင်နယ်မှာအင်တာနက်ရဖို့တောင်းဆိုခါရီလူငယ်ယောက်ကိုဖေးသားတန်ကိုအမိန်ရှာမဲ့လိုက်တဲ့ ground ပလာဝါကပရာဟိတလူငယ်လုကန်တီတယောက်ဖန်စီခံရတဲ့ ground PDF ကိုဖေးသားထောက်ပံ့နေတဲ့တဲ့ရနယ်ဖန်စီခံရတဲ့ရခိုင်ကျောင်းသူတယောက်ပရမနာလွယ်မရောက်လာတဲ့ ground တောင်းတီကိုနားထောင်ရဖို့ဖိုက်ပါရယ်2020ပရင်လိုက်ကရခိုင်နဲ့ရှောင်းပရင်နယ်ရောမှာအင်တာနက်ဖရက်တောက်ထဆိုတီကိုရတန်ဖို့ဥဆောင်စင်တာပရတောင်းဆိုခါရီရခိုင်လူငယ်နှစ်ယောက်ကိုဒီဇွန်ဘာ30ရက်နေ့မှာကျောက်ဖရူမုန်းနေတရာရုံကဖေးတာတန်ငွေ3000ကျပ်စီရှာမဲလိုက်ပါတယ်သူတို့နှစ်ယောက်ဆိုကျောက်ဖရူမုန်းနေကစင်တာရုံ3မျိုးစားတဲ့ဥက္ကဋ္ဌကိုနေစုခိုင်နဲ့အဖွေဝံကိုမွန်စားအောင်လို့ဖိုက်ပါတယ်သူတို့နှစ်ယောက်ဆိုရခိုင်ကမုန်းနေခနိုင်ကူနဲ့ရှောင်းပရင်နေပလာဝမုန်းနေရောမှာအင်တာနက်ဖရက်တောက်ဆိုတနိုင်ပြစ်ထိမ့်မဲ့ဆင်းကြောင်ကဲကော်ရစ်လှူရှာမှုကို2020ပြည်နိုင်ဇွန်လ20ရက်နေ့ကလောက်ခရတော့ငွေစုစီပုံမှန်6နဲ့ draw ဆွေးခင်ခါရဆိုပါရှောင်းပရင်နေပလာဝမရူကစိတ်ပေးရှောင်းတီကိုကုញင်ထောက်ပံ့ရည်တီလောက်ကင်နေတယ်ကိုတင်ထွန်းအောင်ကိုဒီဇွန်ဘာ20ရက်နေ့ကရေနဲ့စိတ်တက်ကဖန်စီလက်ခရလို့မိသားစုဝန်တီကပြောပါတယ်သူဆိုရခိုင်ခရစိတ်တတော်ဌာနတခုကိုပလာဝနှိုက်ရှိတ်ကိုတဲရောမှာအလင်းဖူထောင်ရတတော်နဲ့ပက်သက်ပြီးအင်တာဗျူးဖရီဆိုကာဘရီနောက်ပိုင်းကိုပိုင်ဖန်စီခင်ခါရဆိုဖရိုက်တီလို့သူနဲ့နေဆက်သူတယောက်ကပြောပါတယ်ကိုတင်ထွန်းအောင်ဖန်စီခင်ခါရရင်းကပလာဝမရောကပရာဟိတလောက်ကန်သူတယောက်ဖရိုက်တယ်ကိုတင်ဦးလေးသူနဲ့တူဖန်စီခင်ခါရပါတယ်ဂျေတာလေးဒီဇင်ဘာ29ရက်နေ့ညစာပိုင်းမှာကိုတင်ဦးပရန်တို့လွယ်မလောက်လာကလေးကိုတင်ထွန်းအောင်ကိုတော့နိုင်ငံတော်ဂရင်းမျိုးပြားစီမုံပုံမှန်နဲ့တရာဆွေးဆိုဖို့ပရန်ဆောင်နေတဲ့ ground တတော်တီပေါ်ထွက်လာပါတယ်ဒေသကကူရီတက် PDF ကိုဖေးတာထောက်ပံ့ရေးဆိုတဲ့တန်တရားနဲ့ဖန်စီတရာဆွေဆိုခံထားရတဲ့ကြောက်ဖူမရောကတာကတော့ကြောင်းသူမှာအေမရမဲအောင်ဆိုဒီဇွန်ဘာ30ရာနေကလွယ်မရောက်လာပါတယ်သူဆိုဒီဇွန်ဘာ3ရာနေကဖန်စီခံခါရပြီနောက်အကရန်ဖာမွန်ဥပဒေပုံမှန်50ညနဲ့တရာဆွေခံခါရဆိုပါတရာဆွေဆိုခံရပြီနောက်ပိုင်းဒုတိယမရောက်ရမဲနှစ်ပဲပြေးနေမှာပဲကြောက်ဖူထောင်ချုပ်ကလမ်ရောက်လာခါဆိုဖရိုက်တေတော့မိသားစုဝန်တွေကပြောပါတယ်သတော်ဒီပြီမှာမရေဘုံမလို့နေကတိုက်နေစီရောမှာဆရာဝန်မဟင်းတွေတော့လူနာတရှိုးအသားပါဆုံရှုံနေကြရတဲ့ ground သတော်ဆောင်ပါကိုထုတ်လွန်ပြလာဖို့ဖိုက်ပါတယ်မရေဘုံမလို့နေ ground တောင်တိုက်နေစီရောကိုပြခရတဲ့2020ပြိနိုင်ဒီဇင်ဘာလကစတော့ဖုန်းလိုက်ခါဆိုဖရိုက်ကလေးတနိုင်ကျော်တဲ့အထိတာဝန်ကျဆရာဝန်တယောက်လေးရောင်းဟင်းမလာခါရတော့ကျွမ်းကြုံရဲကူတာနိုင်သူမရှိဘဲအသာသီဆုံးနေရတဲ့လူနာတီရှိနေလို့သိရပါတယ်ဆေရုံမှာဆရာဝန်မရှိရတော့အထာတန်းသူနာဘူးနှစ်ယောက်ပါဝင်စူးစူးပေါင်းကြံပါရဝန်ထမ်း၅ယောက်လောက်နေတာလေပဲနေကြပြီဒေသခင်တီကတော့တခါဆရာဝန်ရှိပြီဒေသတီကိုလာရောက်မနာကူတာနိုင်ရတယ်လို့ ground down အိုရှိုရီမဦးမောင်ခင်ရွှေကပြောပါတယ်ကိုပိုင်ဆရာဝန်မရှိရတော့ကျွမ်းဒေသကကိုဝန်ဆောင်တဲ့အပါဝင်အရေဘော်လူနာတီမှာဆရာဝန်ရှိတဲ့ဒေတာတီကိုလာမနာကုသခံယူခဲ့တဲ့အခါလက်မှာအချိန်ဂရန်ကာရီတော့အသတိဆုံးမှုတီရှိရလို့သူကပြောပါတယ်ဒေတာခံတီဆိုအရေဘော်နာမကျင်းဆိုတီရှိလာခဲ့25မိုင်လောက်ဝေးတဲ့မွန်ဘရာဆေရုံဂရီနဲ့ဆေးရှိုင်းမိုင်လောက်ဝေးတဲ့မေဘုံဆေရုံဂရီကိုစားလှီတီအတန်တန်ကအတန်တန်ဒီစီးမနာလာခဲ့ရပါတယ်ဘရီခါရဲရာပိုင်းကဂရောင်းတောင်ဂျီရောကဦးတင်အောင်ဂရီဆိုခဲ့သွီတိုရောကဖိုင်မနာမွန်ဘရာဆေရုံကိုလာတဲ့အချိန်လန်ခရီမှာအချိန်ကင်းတာလခရတဲ့တော့အသာဆုံးရှုံးခါရတယ်လို့ဇနင်းဖရိုက်တဲ့ဒေါ်မာခင်သိန်းကဆိုပါတယ်ဒေတာခန်တီနဲ့အိုဆူအိုရှိုရီမုံတချို့ဆိုရောင်တိုက်နေဆေရုံကိုဆရာဝန်ရောင်ဟိလာဖို့တော့အထားလူတွေဒီဘသူတောင်ပရာခါကလေးအကောင့်ထူးမလာခါပါဒီကိစ္စနဲ့ပတ်သက်မလားရောင်တိုက်နေဆေရုံကကျန်မာရီဝန်ထမ်းတချို့ကိုမိန်မရန်ဖို့ကူစားခါကလေးအေချွန်နဲ့ပတ်သက်မလားတော့မဖရီရှောင်းကောင်းပြောခဲ့ပါတယ်မွန်နေကျမရဦးစီးဌာနကိုစားသွေးခါကလေးတစ်ခုစားသွေးနေမရာရှိခဲ့ပါရောင်းတိုင်းနေစီရုံမှာမရေဘုံမွန်နေကအကျူရောပေါင်း24ရောပါဝင်ရလို့သိရပါတယ် RFA ရခိုင်ဘာသာအစီအစဉ်ကိုစောင့်မျှော်နှဆောင်ပြီးခါကတဲ့တော်တာရှင်ဒီအားလုံးတော်လည်ရှင်းပြခဲ့ပါစီကျေးဇူးတင်ပါတယ်